Alam ayam yang lama, cenderu ya jeli yang channel ini jujur lebar. Cenderu ya channel ini biro, ni binya ni pertama, bahudu daya saya cawang yang itu, ni senamnya, desa bini apa silo, sekolah lewat aku memilih ayo no, ina kalau ni ayo ni bi, oh yuta mesuai no, cenderu itu dina dia apa silo, kalau ni ayo yuta boleh memilih ayo no. Hello, my name is Lava. Channel di ni pepe apa yang jangan lihat lor. Tada double ni, bukan? Video slide show lelak dan ini pepe apa yang macam ni. Tali lihat lor, terus memang leh TV jam, bukan? Terus alam di dia sih, bukan? Channel belum jual sahdi double ni, selain bukan? Sebiji channel video ni ni, lelain bukan? Bi channel terchannel nak kan teme, asal leh teme bukan? Tada channel ku jai de kuku bukan? Alam yang bau ni, channel video ni ni lebih. เต็งท่าอะไรอยู่บ้างไหมวะเนาะลืมอยู่เราลุยอะไรไอ้เราจะน้องพัฒนาเอาตัวไปแอปเลี้ยวตัวมาเลยสุดยอดดีแคปแคทสุดยอดกล่องเลี้ยวตัวไหมวะเนาะไอ้แคปแคทสุดยอดกล่องเลี้ยวตัวไหมสุดยอดดีเพลย์สโตร์เนี่ยในดาวน์โหลดเสร็จลุยอะไรเนี่ยเพลย์สโตร์เนี่ยวันนี้แม่พี่จะน้องแคปแคทสุดยอดอะไรไหมวะเนาะไอ้ดีแคปแคทเลี้ยวจะน้องมาดาวน์โหลดเสร็จไหมมาจะน้องดาวน์โหลดเสร็จบีดาบเสร็จบีดาวน์โหลดเสร็จบีดาบเสร็จบีด้วยจะน้อง
Hello, when I visit General Roma, new projects will be Ibono, and my general mother shocker, so you'll see about my generality. Cosy Jalom of the direction of new project, go you lame, be in general of my video, so be a piano, but not upon Alima. Video, photos, so we see about another photos, so you like me, be in da, go slash you loaching a bony, you be a mono, general tiponine, slash you long of the direction, tiponine, you like me. ကိုကြိုက်တဲ့လောက်ရွေးလို့ရရပါတော့ကျွန်တော်ဒီပုံလေးကိုပေးပုံကိုလုပ်မလဲဆိုတော့ကျွန်တော်ပုံတစ်ပုံကိုအနည်းငယ်ကြည့်ချင်တယ်ဆိုဒီပေးလုတ်ကိုနှိပ်ပေးရမှာပေါ့နော်ဒီလွတ်နေအောင်နှိပ်လိုက်ရမှာပေါ့နော်ကျွန်တော်ဆက်လက်မှတ်ချင်တယ်ဆိုတော့အဝိုင်းလေးကိုနှိပ်ပြီးဆက်လက်မှတ်ပေးရပါမယ်ဟုတ်ပါပြီကျွန်တော်ကအဲ့ဒါတမှာဒီကောင်လေးကိုစာယူလိုက်မှာပေါ့နော်ပြီးရင်ကျွန်တော်အက
တော့ကျွန်တော်တို့ဒီမှာထမောင်းဆုံးရှိတာဒီကောင်လေးကိုတစ်ချက်ထိလိုက်တယ်ဆိုတော့ဒီမှာ3 second ဆိုပြီးပေါ်တယ်ပေါ့နော် ID ပဲကကျွန်တော်တို့ဒီ double double အကြောင်းဘယ်လောက်ပြမလဲဆိုတာ double double တိုင်းကို3 second စီပြမယ်ဆိုရဲ့အတိတ်ပဲပေါ့နော်ကျွန်တော်တို့ပြီးတော့ဒီမှာတစ်ခုရှိရပုံတွေက size မညီရတယ်ရှိတတ်တယ်ပေါ့နော်ဥပမာဒီကောင်ဆိုရင်ပုံက size မညီဘူးပေါ့နော်လွတ်နေရပေါ့နော်အမဲတွေဖြစ်နေတယ်အဲ့လိုအမဲတွေမဖြစ်အောင်လို့ဒါကျွန်တော်တို့ကဒီပုံလေးကိုချဲ့ပေးလို့ရတယ်ပေါ့နော်အဲ့လိုချဲ့မယ်ဆိုကျွန်တော်ပထမဦးဆုံးဒီကောင်ကိုရီချိုရင်ရေးမယ်ပေါ့နော်အဲ့လိုတွေမချဲ့ခင်ကျွန်တော်ဒီမှာ format ကိုရေးလိုက်မယ် format ကိုရေးပြီးရင်ကျွန်တော်ကဒီမှာ3 ratio 4ကိုရေးလိုက်မယ်ပေါ့နော်နည်းနည်းရှိရှိလေးလို့ကျွန်တော်ပေါ့နော်ကျွန်တော်ဗီဒီယိုပုံစံကိုအဲ့တော့ကျွန်တော်အစအနေကြည့်မယ်ဆိုရင်ဒီမှာသူကပုံကအပြည့်မဖြစ်ဘူးပေါ့နော်ဒီကျွန်တော်ယူလိုက်တဲ့ပုံအဲ့တော့အပြည့်ဖြစ်သွားအောင်ကျွန်တော်ဒီကောင်လေးကိုတစ်ချက်နှိပ်လိုက်မယ်အပြည့်အကောင်လေးကိုလက်နှစ်ဖက်နဲ့ဆွဲပြီးတော့ချဲ့လိုက်တယ်ဆိုတော့သူကအပြည့်ဖြစ်သွားပြီပေါ့နော်ကျန်တဲ့ပုံလေးတွေကိုလည်းအဲ့လိုလိုက်လုပ်ပြပါမယ်အဲ့မှာကျွန်တော်တို့ဗီဒီယိုမှာဒီအမဲကွက်လွတ်တယ်မရှိပါဘူးနော်ပြည့်ပြည့်အောင်ဆွဲလိုက်မယ်ပေါ့နော်ကျွန်တော်ပြီးရင်တော့ဒီနောက်ပိုင်းမှာ ending ဆိုတဲ့ကောင်လေးကိုတစ်ချက်နှိပ်မယ်ပေါ့နော်နှိပ်ပြီးတော့ကျွန်တော် delete ကိုနှိပ်ပြီးဖြတ်ထုတ်လိုက်ပါမယ်ဒါဒီ capcut ဆိုတဲ့ logo ကိုမပါကျင်လို့ပေါ့နော်အဲ့တော့ကျွန်တော်တို့ကပထမဆုံးအစမ်းကြီးမယ်ဆိုတာ slide show ကမလာသေးဘူးပေါ့နော်ဒီ diamond ပုံနေတပုံပြီးတပုံပြနေသေးရပဲရှိရပေါ့နော်အဲ့တော့အကောင်လေးကိုစပြီးတော့ဒါကြည့်လို့အဆင်ပြေတော့ကျွန်တော်တို့ audio လေးထည့်မယ်ပေါ့နော်အတန်းလေးစထည့်မယ်ဆိုရင်ဒီမှာ add audio လေးကိုနှိပ်ရပါမယ်နှိပ်ပြီးကျွန်တော်တို့ဒီမှာ sound ဆိုတာလေးကိုရေးပြီးကျွန်တော်တို့ဒါသူထည့်ပေးထားတဲ့ sound နဲ့ကဒီ pop up ထဲကကောင်လေးကိုယူလိုက်မယ်ပေါ့နော်ဒါအချင်းလေးကိုထည့်လိုက်မယ်ပြီးရင်ကျွန်တော်တချင်းနဲ့စပြီးတော့စမ်းကြည့်ကြည့်မယ်ပေါ့နော်ဒါကျွန်တော်တချင်းနဲ့အောင်လည်းရှော့လိုက်ပါမယ်အရင်မိချင်အတူတချင်းလေးနဲ့ပြတ်သွားပြီပေါ့နော်ချင်းလေးနဲ့ပြတ်သွားပြီဆိုကျွန်တော်တို့ဒီပုံလေးကတိတ်ပြီးတော့ထူထူထူမရှိသေးတဲ့အတွက်သူ့ကိုဒါပို့ပြီးလာပါအောင်ကျွန်တော်တို့ဒီမှာထည့်ပေးရမယ်ပေါ့နော်အဲ့တော့ကျွန်တော်တချင်းနှိပ်လိုက်မယ်ပြီးရင်ကျွန်တော်ဒီ animation ကိုရေးမယ်ပေါ့နော်ပြီးရင်ဒီနောက်ဆုံးက combo ကိုယူပါမယ်ယူပြီးကျွန်တော်ဒီကောင်လေးကိုစနေလိုက်တယ်ဆိုဒါတော့ပုံဆဆပေါ်ကျွန်တော် effect လေးနဲ့ပြောင်းသွားရမယ်ပြီးရင်ကျွန်တော်ဒီပုံကိုလည်းအဲ့လိုမျိုး animation မှာတခြားဟာလေးလိုက်ယူပေးကြည့်မယ်ပေါ့နော်
ပုံတိုင်းအောင်အလုပ်လုပ်ပေးမယ်ပေါ့နော်ကျွန်တော်ထည့်ထားတဲ့ပုံတိုင်းအဲ့ဆိုကျွန်တော်အစားတစ်ချက်ပြင်ကြည့်ကြည့်မယ်ပေါ့နော်ခဏအောင်လည်းမတူတော့ပါဘူး Give it to me like ကျွန်တော်ဒီနောက်ပိုင်းကတော့ဘာမှမထည့်တာဖြစ်တဲ့အတွက်သိမလာသေးဘူးပေါ့နော်အဲ့တော့ကျွန်တော်တို့အကောင့်လေးကိုဒီ animation နဲ့ကနေဒီ combo တွေကနေဒါကျွန်တော်ကိုကြိုက်တာကိုယူလို့ရတယ်ပေါ့နော်ဒီလှတာလေးတွေကိုဒါလိုက်ရေးပေးမယ်ပေါ့နော်အဲ့မှာကျွန်တော်တို့ဒါ animation sorry ဒီဗီဒီယိုလောက်တဲ့အခါကျွန်တော်တို့ဗီဒီယိုလေးကကြည့်လို့လာမှာပေါ့နော်အဲ့တော့ကျွန်တော်တို့ဒါ internet တော့လိုပါရဲ့ဒီ effect လေးတောင်းနေဆိုရင်ပေါ့နော် okay ဘာနောက်မှာလေးပုံပဲကျန်တယ်ပေါ့နော်ကျွန်တော်အဲ့ဒါလေးတွေ effect light ထည့်ပေးပါမယ်ပြီးတော့ကျွန်တော်တို့ဒီမှာ effect ထည့်ရပေါ့နော်နောက်တစ်ခုကဒီ effect ထည့်ရပြင်ဒီ clip ခုနဲ့တစ်ခုကြားမှာလဲ transition လေးထည့်လို့ရရပေါ့နော်အဲ့ဒါလေးကပါဖို့ဆိုလို့လဲဆိုပြပေးပါမယ်အဲ့တော့ကျွန်တော်တို့ဒီအနုတ်ကလေးကိုအရင်နှိပ်လိုက်ပါမယ်နှိပ်ပြီးရင်ကျွန်တော်ဒီမှာinfinite ဆိုတာလည်းနေလာပါမယ်ပြီးရင်1ကိုယူလိုက်မယ်ပေါ့နော်အပြင်ကျွန်တော်တစ်ချက်ပြပေးမယ်နော်ရှစ်ပုံနဲ့နောက်ပုံကူးတာလေးကပိုလှသွားမယ်ပေါ့နော်ကျွန်တော်အဲ့လိုလေးဖြစ်သွားတယ်ပေါ့နော်ကျွန်တော် infinite ကိုယူရဆိုတော့သူမျက်စိရံနဲ့ချဲလိုက်ရပေါ့နော်ကျွန်တော်ဒီမှာ infinite 2ကိုယူလိုက်မယ်ပြီးရင်ပြောက်လိုက်မယ်ပေါ့နော်အဲဆိုတို့ဒီမှာနော်ရှစ်ပုံနဲ့မှာဆိုတပုံတပုံနဲ့ပြောင်းတာဖြတ်ကနေပြောင်းတာပေါ့နော်ကျွန်တော်တို့ဒါတခြားဒီ transaction အနုတ်ကလေးကိုနေပြီး transaction ထည့်ထားဆိုတပုံတပုံနဲ့တပုံပြောင်းတဲ့ခါလေးပိုလှရပေါ့နော်အဲ့လိုမျိုးလေးပေါ့နော်ကျွန်တော်ပုံနဲ့တပုံပြောင်းတဲ့အခါ transaction လေးကပို့ပြီးလာရပေါ့နော်အဲ့တဘောလေးပါအဲ့တော့ကျွန်တော်ဒီ animation မှာနောက်ပိုင်းထိသွားပြီးတော့နောက်ပိုင်းနဲ့ဟာလေးကြည့်ကြည့်မယ်ပေါ့နော်ခေါင်းလေးထည့်လိုက်မယ်ဒီကမှဒါလေးထည့်မယ်ပေါ့နော်ပြီးရင်ကျွန်တော်ဒီ transaction ကိုဒါလေးပြေးမယ်ပေါ့နော်ဒီမှာအနုတ်ကိုရွေးမယ်ပြီးရင်ဒါလေးရွေးမယ်ပေါ့နော်ပြီးရင်ကျွန်တော်ဗီဒီယိုတစ်ခေါက်ပြန် play ကြည့်ပါမယ်ကျွန်တော်တချင်းကပို့နေသေးရပေါ့နော်ဗီဒီယိုဒါအဲ့တော့ကျွန်တော်တို့ကဒီမှာ quality နေရာကိုရွေးပြီးရင်ကျွန်တော်ဒီ split ဆိုတာလေးကိုရွေးပြရမှာပေါ့နော်တချင်းကိုတစ်ချက်ဖိမယ်ပြီးရင်ကျွန်တော်ကတချင်းကိုဖိမယ် split ဆိုတာလေးကိုရွေးလိုက်တယ်ဆိုဒီမှာနောက်ပိုင်းပို့နေမှာပေါ့နော် account လေးကို delete နိုင်ပြီးဖြတ်ပေးရပါမယ်အဲ့ဆိုတော့ကျွန်တော်တို့ပို့မနေတော့ဘူးပေါ့နော်တချင်းကဒီမှာပြီးသွားမှာပေါ့နော်ကျွန်တော်ဒီနောက်ပိုင်းမှာကျွန်တော်တို့ရဲ့ video လေးကပြီးသွားမှာပဲဖြစ်ပါတယ်ဒါကျွန်တော်တို့ဒီပုံလေးတွေကို video လုပ်တဲ့နေလေးပေါ့နော်ပြီးရင်ကျွန်တော်တို့ဒီ account လေးကို export လုပ်မယ်ဆိုရင်ဒီဟာလေးကိုရွေးပေးရပါမယ်အိမ်များကောက်လေးကိုနေမယ်အဲဆိုဒါသူ export လုပ်နေပြီပေါ့နော်အဲဆိုတော့ဒါကျွန်တော်ခုနကပြခဲ့တဲ့ video လေးကအပြင်ရောက်သွားပြီပေါ့နော်ကျွန်တော်တို့ effect တွေပါမယ် sound တွေပါမယ်ပေါ့နော်အဲ့လိုမျိုးတွေအပြင်ရောက်သွားပါပြီဒါကျွန်တော်တို့ဒါကိုပြန်တင်တာလို့ပြန် share ရတော့လုပ်လို့ရရပေါ့နော်ပုံလေးတွေဒါ video ဖြစ်သွားပြီဆိုတော့နောက်တစ်ချက်ပလေးကြည့်ပါမယ်အဲ့ကျွန်တော်ဗာ effect ဗာ transition မမထည့်ရနိုင်ဆိုင်အများကြီးပို့လိုက်ရပါတော့ကျွန်တော်ဒီလိုလေးအတင်လိုက်တယ်ဟုတ်ကဲ့ဗာဒါအခုဆိုရင်တော့ကျွန်တော်ဒီပုံလေးတွေကို video slide show လေးဘယ်လိုလုပ်လို့ရလဲဆိုတာလေးကိုပြောပြပေးခဲ့ရပဲဖြစ်ပါတယ်ခင်ဗျာဆုံးဒီကြည့်ရှုပေးခဲ့ကြတော့အားလုံးကျေးဇူးတင်ပါတယ် channel လို့လဲ subscribe လုပ်ထားဖို့မမေ့နိုင်အောင်နော်